ပတ်သန်းစွမ်းနဲ့ဟာတကယ်တော့ပြဿနာမဟုတ်ပါဘူး။မတန်စွမ်းသူတွေပေါ်မှာခွဲခြားဆက်ဆံတာကဒါမရင်ကျေးတဲ့စိတ်အခြေအနေတည်းရဲ့ဖြစ်နိုင်ပါတယ်။မတန်စွမ်းသူတွေမှာကိုယ်ပိုင်ကိုစွမ်းကိုစားတွေရှိရဆိုတော့သိပြီလား။သိမှတ်ပြီပြီလား။မတန်စွမ်းသူတွေအတွက်အရန်တားတွေကဘာတွေဖြစ်နေ။ရင်ကျေးတဲ့လူပွဲစီမှာမတန်စွမ်းသူတွေပေါ်မှာဘယ်လိုမျိုးဆက်ဆံကြလဲ။ညီမလူပွဲစီမှာမတန်
မင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ဆွေးနွေးမယ့်ခေါင်းစဉ်ကတော့မြမလူအဖွဲ့အစည်းကမတန်စွမ်းတွေအပေါ်မှာဘယ်လောက်အလေးထားလဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးကြမှာဖြစ်ပါတယ်ဒီဆွေးနွေးပွဲအတွက်ကျွန်တော်ဖိတ်ကြားထားသူတွေနဲ့အရင်ဆုံးမိတ်ဆက်ပေးပါမယ်ပထမကျွန်တော်မိတ်ဆက်ပေးချင်တာကတော့ဦးသိန်းဟန်သူဖြစ်ပါတယ်မတန်စွမ်းသူများကြီးအခွင့်အရေးများဆိုင်ရ
swan thing up to party. Now, so to go to Sansan if you party. But then swan a gene a better bidomas how I need it to not be a juke da pinna pain it to pipare. General Tiga Suni to choose to lay on. Erosia Utehan to any saline comedy man. Nimalu Puesia, Matan Swan Puma, below Sansan it is. Nimalu Puesia or General Shiu Senlaya, the Buddha Bada, Taiwan Lem Yare, Noroka. ကျွန်တော်တို့နိုင်ငံကနေပေါင်းများစွာတကားပိတ်ပြီးတော့နေခဲ့ကြတာရှိတယ်ဒီအတွက်အသံဆွမ်းသူတွေပေါ်မှာခွဲခြားဆက်ဆံတဲ့သဘောတရားမျိုးရှိနေပါသေးတယ်အဲ့တော့ဆရာဦးစော်လင်းထွန်းကရောအများကြီးမတန်ဆွမ်းသူတယောက်တွေနဲ့လူ့ဘွယ်စီထဲမှာရှင်တန်လာတဲ့ကာလမှာခွဲခြားဆက်ဆံမှုတွေဘယ်လောက်ထိကြုံခဲ့ရလဲဆိုတာလေးအကြမ်းမြင့်ပေါ်ကျွန်တော်နည်းနည်းလေးပြောလို့ပြလို့ရမယ်ကျွန်တော်တို့ခုက
ကြီးတယ်ကျွန်တော်တို့မြန်မာလူဖွဲ့စည်းအားဒီမတန်ဆွမ်းသူတွေကိုဟိုအရင်ကတည်းကအမြင်ဟောင်းနေမှာပဲရှိနေသေးတယ်မတန်ဆွမ်းဆိုတာအခုမှဒီခေတ်တည်းမှာဖြစ်လာတာပါမတန်မဆွမ်းလို့ခေါ်ပါတယ်မတန်မဆွမ်းလို့ခေါ်ပါမတန်လည်းမတန်ဘူးဆွမ်းလည်းမဆွမ်းဘူးဆိုတော့လူဖွဲ့စည်းကဘာပြက်လို့မလဲဆိုတော့ဒီလူတွေကိုပြူစုရမယ်ဆောင်းရှောက်ရမယ်ကဲတင်ရမယ်တွေးမွေးရမယ်နော်ဒီလိုမျိုးအမြင်နဲ့ပဲကြည့်တယ်ကျွန်တော်တို့တွေကိုပြည့်ဝတဲ့နိုင်ငံသားတယောက်အနေနဲ့ active citizenship နဲ့သူတို့မမြင်ဘူး active citizenship okay သူတို့မြင်တာကဒီပြူစုဆောင်းရှောက်မှုကိုလက်ခံတဲ့လူအဲကုညီမှုကိုလက်ခံရမယ်လူအဲ့လိုမျိုးအနေအမြင်နဲ့ပဲမြင်ခဲ့တယ်အဲ့တော့အဲ့လိုလူမျိုးမွေးခဲ့တဲ့မိခင်တွေမိဘတွေကလည်းဖွက်ထားကြတယ်ဟိုရှက်စရာသူတို့လူဖွဲ့စည်းမှာသူတို့တဲ့ငယ်စရာအားငယ်စရာဂုံတိခါနည်းနည်းရော့ရည်လူတွေလို့သူကအာသာလူအဖွဲ့စည်းနဲ့တခြားအုပ်စုတစ်ခုနည်းနည်းလူတွေရှုမြင်ကြတယ်ရှိရှိယူဆတွေနဲ့ဆိုလို့ရှိရင်ဒါဝိမဟုတ်တာလုတ်ခဲလို့ဖြစ်ခဲ့တဲ့ indicator တွေပေါ့အရင်ကမဟုတ်တာလုတ်ခဲတဲ့မဟုတ်တာဖြစ်တဲ့ဗျာလက်တွေပေါ့အဲ့လိုမျိုးမြင်တဲ့အချိန်မှာဒီလိုလူမျိုးတွေကလူအဖွဲ့စည်းထဲမှာပေါ်ပေါ်ထင်ထင်မရှိတော့ဘူးဖတ်ထားတယ်အိမ်ထဲမှာထားကြတယ်အပြင်သိမ့်မထွက်ဘူးလူရှိစရှိမထုတ်ဘူးအဓိကတော့လူအဖွဲ့စည်းတစ်ခုလုံးအနေနဲ့ဆိုလို့ရှိရင်ကျွန်တော်တို့မှာမတန်ဆွမ်းနေပုံမှာဆက်ဆံတဲ့ပုံစံစိတ်နေစိတ်ထားတွေသူတို့ရဲ့ထင်မြင်ယူဆချက်တွေကအများကြီးလိုအပ်နေတယ်ဒီခေတ်မမီတော့ဘူးဟုတ်တယ်အဲ့တော့ကျွန်တော်တခုတော့စဉ်းစားကြည့်တာပါဆရာဒီရန်ကုန်တိုင်းဆိုတဲ့အခါကျတော့မြို့ပြလိုနေရာမှာရောဒီလိုအခြေအနေတွေပဲလားဆိုတဲ့ဟာလည်းကျွန်တော်သိချင်ပါတယ်မတန်ဆွမ်းအကြောင်းကိုခွဲခြားဆက်ဆံခြင်းဟာတချို့ကမသိတာအစားကျွန်တော်မြင်တာပေါ့မတန်ဆွမ်းကိုမသိတဲ့အတွက်မတန်ဆွမ်းဘလို့ဆွမ်းဆောင်ရရှိတယ်ဆိုတော့လေသူတို့မသိနိုင်တော့မသိတဲ့အတွက်ဖြစ်မှာဖြစ်ပါမလားဆိုတော့စိတ်တွေဝင်လာတယ်။ तू ဒီအလုပ်ကိုလုပ်လို့ဖြစ်ပါမလား။ဒီနေရာ तू သွားလို့ဖြစ်ပါမလားဆိုတော့ဝင်လာတယ်။အဲ့ဒါကမသိခြင်းကစတာပေါ့။အဲ့မသိခြင်းကဘယ်မှာပို့ပြီးတော့အင်အားကြီးလဲဆိုရင်မြို့ပေါ်မှာပို့ဆိုးတယ်။ဘောင်းတော့အပြင်သွားလာနိုင်တဲ့အခွင့်အလမ်းအရန်နေတယ်။ကျွန်တော်တို့အတွက်အန်ဒီရီတွေလည်းအရန်များတယ်။ဟိုလိုင်းကားစီးရင်ဘယ်လိုဖြစ်မလဲပေါ့နော်။အဲ့ဒီအန်ဒီရီကဆိုတော့ကျွန်တော်တို့နေ့စဉ်နဲ့မြကျွန်တော်ဂျုံတွေ့နေရ။ကျွန်တော်မြင်တော့ဒီ charity approach ခေါ်တာပေါ့နော်။မရီကန်အမြင်နဲ့စေပညာအမြင်နဲ့မြင်တဲ့ဟာတွေရှိမယ်။နောက်တစ်ခုကလူမှုရေးအမြင်နဲ့မြင်တဲ့အမြင်တွေရှိတယ်ပေါ့နော်။ဟိုဒါနိုင်ငံတကာလည်းဒီလိုပဲသွားနေကြတယ်။အခုဆိုလို့ရှိရင်သူက right ကိုအခြေခံပြီးမြင်တဲ့အမြင်ပေါ့နော်။ခွင့်ရေးဘက်ကနေဟုတ်ကဲ့ဟုတ်ကဲ့မြင်တဲ့အမြင်ကိုသွားနေတယ်။သွားနေပြီမြင်ကျွန်တော်တို့ကဘယ်မှာကြံခဲ့တုံးဆိုလို့ရှိရင်အများစုက charity မှာပဲကြံခဲ့သေးတယ်ဒီနေ့အချိန်ထိ။ဟုတ်ကဲ့ဒါကတော့အကြံမြင်ဒါအဖွင့်ပေါ့နော်။ဟုတ်ကဲ့ဟုတ်ကဲ့ဒေါ်စနတ်မြတ်ကိုလည်းကျွန်တော်မေးချင်တာလေ။အဲ့ဒါဆိုကျွန်တော်တို့ပြောင်းလို့မရတော့ဘူးလား။
ဟိုဒီမတန်ဆွမ်းမှုအပေါ်မှာဒီပြည်သူလူထုတရားလုံးကနားလည်လာအောင်ကျမတို့ဝဲနဲ့အများကြီးလောက်ရပါအောင်မယ်ဒီမတန်ဆွမ်းမှုတွေကဘယ်လိုမျိုးတွေဒီဆွမ်းဆောင်နိုင်တယ်လဲဘယ်လိုမျိုးတွေအားနေတယ်လဲဆိုတာပေါ့เนาะကျမပြောချင်တာကကျမတို့ဉာဏ်ရည်ကလေးတွေကဘယ်လိုမျိုးခွဲခြားဆက်ဆံခံရလဲဆိုတဲ့အခါကျတော့ဒီတခြားမတန်ဆွမ်းနေရကျတော့ကိုကိုကိုပြောနိုင်တယ်ကျမတို့ဉာဏ်ရည်ကလေးတွေ
ပါဝင်ပြီးတော့လောက်ရတယ်ဘယ်လိုခွဲခြားဆက်ဆံခံရလဲဆိုအများအားဖြင့်ကမိသားစုမှာပါခွဲခြားဆက်ဆံခံရပါတယ်မိဘတွေနဲ့လဲဆိုင်တာပါမိဘတွေနဲ့လဲဆိုင်ပါတယ်မိဘတွေကိုယ်တိုင်ကလဲ awareness ရှာပဲမတန်ဆွမ်းဆိုတာကျွန်တော်တို့ပြောနေတယ်မတန်ဆွမ်းဆိုတာဘယ်သူတွေကိုပြောနေရလဲဆိုတဲ့ဟာလေးခြုံငုံပြီးတော့မှနည်းနည်းလေးရှင်းပြပေးပါလားဆရာညီမနိုင်ငံရဲ့မတန်ဆွမ်းအခွင့်အရေးဥပဒေမှာပြဋ္ဌာန်းထားတဲ့မတန်ဆွမ်းကတော့ကျွန်တော်တို့အားလုံးငားမျိုးရှိတာပေါ့နော်ကိုင်းငါနောက်အမြင့်အာယုံကြာအာယုံနောက်တစ်ခါကျွန်တော်တို့ဒီညံရေးပေါ့နော်စသဖြင့်ဒီလိုမျိုးကျွန်တော်တော့မာဒီဘယ
ဟုတ်ကဲ့အဲ့ဒီမှာလည်းနှစ်ပိုင်းရှိတယ်ဗျာသူကဟိုအမြဲတမ်းခံစားမတန်ဆွမ်းမှုဖြစ်တယ်လူရဲ့ရာကြီးမတန်ဆွမ်းမှုဖြစ်တယ်လူရဲ့ဥမာဒီကျွန်တော်တို့ချော်လဲလို့ခြေတော်ကျိုးဆိုတာအကြောက်ပတ်ဒီစီးတယ်တုံးလာလောက်နေရင်ပြန်ကောင်းသွားတယ်ဟုတ်အဲ့အဲ့ဒီလူကြတော့မတန်ဆွမ်းမှုဆိုတာဘာလဲဆိုတာသူနားမလဲဘူးကောင်းကောင်းနောက်တစ်ခုကကျွန်တော်လိုက်ပက်ကြည့်တော့ကျွန်တော်တ
ဘယ်လိုအဲ့ဒါဘယ်လိုတတ်မှတ်ကြလဲကျွန်တော်တို့ရဲ့ခန္ဓာကိုယ်မှာမတူညီတဲ့အချက်ချွေယွင်းချက်ပဲဖြစ်ဖြစ်အားနည်းချက်ပဲဖြစ်ဖြစ်ကွဲပြားခြားနာချက်ဖြစ်ဖြစ်ဒီအချက်ရှိတယ်လို့ကမတန်ဆွမ်းသူလို့သူကတတ်မှတ်တာကျွန်တော်ခန္ဓာကိုယ်အဓိကဟိုက်လိုက်လုပ်တယ်ကျွန်တော်တို့ခန္ဓာကိုယ်သူကလမ်းပြီးတော့ကြည့်ပြီးတော့ဆုံးဖြတ်တယ်ခုလားတမကအခုCRPDတွေပေါ့ကြတော့အဲ့လ
ဒီပြည်သူဆောင်ရှောင်မှုလက်ခံတဲ့လူကိုညီမှုလက်ခံရမယ်လူအဲ့လိုမျိုးတို့မှာတွေ့တော့မှာသူကလှုပ်လှုပ်လို့မရတော့ဘူးသူကမဆွမ်းဆောင်နိုင်တော့ဘူးသူကဘုံညွှန်နိုင်တော့ဘူးဒါမျိုးကြောင့်မတန်ဆွမ်းသူဖြစ်သွားတာအရင်DSP တဲ့အတွက်သူကပတ်ဝန်းကျင်မှာလူတော်တွေဝန်ဆောင်မှုကခက်သွားပြီဒါကြောင့်မတန်ဆွမ်းဖြစ်သွားတယ်ချို့နိုင်ငံတွေမှာဆိုလို့ရှိရင်အဝါလုံးတဲ့လူတွေ obesity အဲ့ဒါတွေကိုလည်းမတန်ဆွမ်းသူတွေမှာထည့်တယ်မတူညီတဲ့ခန္ဓာကိုယ်ပုံစံအောင်ပိုင်တဲ့အတွက်သူတို့ကရှာအမြင်တွေတက်ရတာခက်တယ်ပြီးလို့မရခက်တယ်အလုပ်လုပ်လို့ခက်တယ်အဲ့အတွက်ကိုသူတို့အဲလိုအပ်တဲ့ needs ပေါ့နော်လိုအပ်ချက်ကိုသူတို့ဆောင်ရွက်ပေးရမယ်ဆိုတဲ့အမြင်မျိုးနဲ့အုပ်စုတွေကိုထည့်တာဖြစ်တယ်အဲ့တော့ဟိုစေးဆွဲတဲ့လူတွေငူးကြီးစေးဝါးဆွဲတဲ့လူတွေအယက်ဆွ
ိုင်းနေတဲ့ပတ်သက်လို့ဒီ definition ပေါ်မှာဆရာနောက်ထပ်ပါဆွေးနွေးစီနေတာရှိသေးတယ်ဒီအတားအဆီးတွေကြောင့်ကျွန်တော်ကခုန variable တွေကြောင့်ဒီအခက်အခဲကိုအများကြီးကြုံနေရတဲ့အားတွေပေါ့နော်ဥပမာကိုရင်ကမတန်ဆွမ်းပေါ့နော်မကိုရင်ကကိုရင်ကဖြစ်သွားတဲ့အတွက်သူဒါတွေအလောက်ကိုင်းပဲဖြစ်ပညာရေးပဲဖြစ်ဖြစ်ပေါ့နော်ခက်ခဲနေရမျိုးရှိတယ်နောက်အမြင်အာရုံမတန်ဆွမ်းဥပမာဉာဏ်ရင်မတန်ဆွမ်းပေါ့နော်အကြအာရုံမတန်ဆွမ်းပေါ့နော်နောက်ခုနလေးတမျိုးထက်ပိုတာပေါ့နော်ဟုတ်ကဲ့အဲခုကတော့ကျွန်တော်တို့ဒီဟာကိုပဲအဓိကသွားကြတာရှိတယ်ပေါ့နော်ကျွန်တော်အဲ့ဒါဘာလို့မြင်လဲဆိုတော့မတန်တဲ့လူပညာမရခြင်းကျမ်းမာရေးမရခြင်းနဲ့တန်တဲ့လူပညာရေးမရခြင်းကျမ်းမာရေးမရခြင်းဒီဘသူကစိုးတဲ့ဘက်ကိုပိုသွားနိုင်လဲဆိုလို့ရှိရင်အဲ့ဒါအရင်အရေးကြီးပါတယ်အမြင်ကတန်တဲ့လူကနောက်ဆုံးပညာရေးမရခဲ့လို့ရှိရင်နောက်ဆုံး तू ကုန်ထမ်းစားအောင်ပေါ့နော်ပြောပြောချင်တာလေ तू စောက်ဝနေရတော့ तू ဖြည့်ရှင်းနိုင်လိမ့်ပြောချင်တာမတန်တဲ့လူခုနလေးကပညာရေးမရဘူးအလုတ်ကြိုင်မရဘူးဆိုရင်စားစရာမရှိငတ်နေဖို့ပဲရှိတယ်ခက်ခဲနဲ့ဒုက္ခတုခပေါင်းစုံခံစားနေရတဲ့မတန်ဆွမ်းနေရအရင်များနေတယ်ဒီလိုလူတွေအတွက်ကျွန်တော်တို့ကအရေးကြီးလို့ဖို့ကိုကျွန်တော်ကတော့လှုပ်ဖို့လိုမယ်လို့ကျွန်တော်မြင်နေပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကိန်းကနအချက်လက်တွေရှိပါတယ်မြန်မာပြည်မှာစောစောပြောတဲ့နောက်ွယ်မှာဘယ်သူတွေကဘယ်လောက်ထိဒုက္ခရောက်နေကြသလဲကျွန်တော်တို့တစ်ချက်လောက်ကြည့်အောင်ကိန်းကနလေးတွေဟုတ်ကဲ့2014တကောင်စင်းအရမြန်မာနိုင်ငံမှာမတန်ဆွမ်းသူဥယျာဉ်2.3တန်ရှိပါတယ်။ဒါဟာနိုင်ငံလူရေရဲ့4.6ရာခိုင်နှုန်းရှိတယ်ပါ။ဒီစင်းထဲမှာကိုရင်ကမတန်ဆွမ်းသူက3.9ရာခိုင်နှုန်း၊အမြင့်အာယုံမတန်ဆွမ်းသူက2.5ရာခိုင်နှုန်း
cha ayo matan swan du ga te ta ma 300 gan nong nyan yi matan swan du ga te ta ma 900 gan nong shi ba de da ja ba matan swan du re ye sha pai khwen khwen ye re ne patat bi sao yet nai bo twet myama nai ngai ha kula tamak ga matan swan du khwen ye mya san ya tabor du sa jaw go 2011 khu ne december la ga ga la mat ye tho tha da shi ba de da ba mai tu tu na set dan re ya so yin မြန်မာလူဖွဲ့စည်းကမတန်ဆွမ်းတွေအပေါ်ခွဲခြားဆက်ဆံမှုတွေရှိနေပြီးမညီမျှမှုတွေကလည်းရှိနေတော့မှာတော်ဝင်ထုတ်ပြန်ထားတဲ့ကိန်းဂွန်းတွေအရမတန်ဆွမ်းသူတွေရဲ့စာတမ်းပြမှုနှုန်းက86%ရှိရကန်တော့ရှိပါတယ်ပြဿနာကမတန်ဆွမ်းမှုပုံမှန်ပြင်းထန်လာတာနဲ့အမျှစာတမ်းမျှမှုနှုန်းကလည်းရောကျလာတာတွေ့ရပါတယ်ယူနီဆက်နဲ့လူမှုဝန်ထမ်းဦးစီးဌာနတို့ပူးပေါင်းပြီးမြန်မာနိုင်ငံရှိမတန်
င်လဲလူမှုကွန်ရက်ဥစည်းထာနာကထုတ်ပြန်တဲ့အမျိုးသားအဆင့်မတန်ဆွမ်းသူများစစ်တမ်းအရမတန်ဆွမ်းသူ85ရာခိုင်နှုန်းကအလုံးလက်မဲ့ဘဝမှာရှိနေပါတယ်ကျွန်တော်တို့ DBB ဒီဘက်ကပြန်ကြိုဆိုပါတယ်ကျွန်တော်တို့ဒီနေ့ဆွေးနွေးတာကတော့မြမလူဖွဲ့စည်းကမတန်ဆွမ်းနေပုံမှာဘယ်လောက်လေးထားလဲဆိုတဲ့ကောင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးကြတာဖြစ်ပါတယ်ဒီဘွဲမှာကျွန်တော်တို့ကတ်တုန်းရေးဆွဲပြမှာကတော့ကတ်တုန်းဘီရူမှာဖြစ်ပါတယ်ဆရာဦးမြတ်သူဝင်ပြောစရာရှိလားကျွန်တော်တို့အခုဆွေးနွေးပြီးလောက်အပိုင်းနေမှာလေဆွေးနွေးစရာရှိပါလားခင်ဗျာတန်ပြီလားဟိုနေ ideology တဲ့အနေနဲ့ပြောင်းလာတဲ့ခါကျတော့ကျွန်တော်ဆိုရင်ကျွန်တော်မတန်ဆွမ်းလို့ခေါ်ရတယ်ကျွန်တော်မကြိုက်တော့ဘူးကျွန်တော်မတန်ဆွမ်းလို့ခေါ်ရတယ်ကျွန်တော်မကြိုက်ဘူးအမကျွန်တော်ကလူတစ်ယောက်လို့ပဲကျွန်တော်မြင်စေချင်တာပေါ့နော်အမကျွန်တော်ကဖနက်စီးစားမလို့ဟုတ်ချက်နဲ့ဒါဆရာအနေနဲ့ဖနက်စီးရမယ်ဆိုရင်ဖရာဖနက် slipper user တစ်ယောက်ကျွန်တော်ဟုတ်ချက် user တစ်ယောက်ပေါ့ရင်ကျေးတဲ့အတိုင်းဝိုင်း civilized society ထဲမှာကကြတော့ကျွန်တော်အရင်ကတော့ ladies first ဘာလို့လဲဆိုတော့အမျိုးသမီးရအမျိုးသားတွေပို့ပြီးတော့အားနည်းတယ်လို့ယူဆွယ်ရှိတဲ့အားနည်းတယ်လို့မပြောဘူးเนาะအားနည်းပွဲလို့ယူဆစရာရှိတဲ့မလို့ပို့ဦးစားပေးတယ်ပေါ့တကယ် civilized society မှာကြတော့ disabled first ဆိုတာမျိုးပေါ့เนาะဟိုမတန်ဆွမ်းကိုဦးစားပေးတယ်နောက်တစ်ချက်ကမယိုးဖလာအရလို့ပြောပြီးမြဲကျွန်တော်တို့တိုင်းပြည်မှာအားတာချက်တွေတော့အများကြီးရှိပါတယ်တို့မီယိုဖလာရပဲပြောပြောရင်ကျေးမှုရပဲပြောရိုင်းပင်ကူညီလိုစိတ်ရှိကြတယ်ဒါပေမဲ့ဘလို့ရိုင်းပင်ကူညီရမလဲဆိုတော့ကျွန်တော်ဥပဒေရဲ့အကာအကွယ်တွေဥပဒေမှာပေးထားပေမဲ့ဥပဒေအသက်မဝင်သေးတဲ့ပြဿနာတွေကကျွန်တော်တို့အကြီးမားဆုံးအဟံသားတွေကျွန်တော်ဖြစ်နေကြတယ်လိုအပ်ချက်ရှိတဲ့လူတိုင်းကမတန်ဆွမ်းဆိုရင်တကယ်ပါလုံးကမတန်ဆွမ်းဖြစ်သွားကြမှာပဲတယောက်တစ်မျိုးစီမတန်ဆွမ်းဖြစ်ကြဆိုတော့ကျွန်တော်ဒီလိုမြင်နေပေါ့နော်အဲ့တော့ဥမာကျွန်တော်ဇွန်းနဲ့စတယ်အဲတချို့လက်နဲ့စဘယ်လိုပဲစစပါစက်ထဲကိုလုံလုံချုံချုံရောက်သွားဖို့တန်းနဲ့ရှင်ရောက်သွားဖို့ရည်ကြီးတယ်အဲ့ဒီနေရာမှာကျွန်တော်ကတာသူညီမြနဲ့ဒန်းသူညီမြဆိုစကားလုံးတွေကျွန်တော်ရှိလာပါတယ်တချို့နေရာတွေမှာကျွန်တော်ဒန်းသူညီမြပေးလို့မရဘူးဥမာကျွန်တော် toilet လုပ်တယ်အမျိုးသမီးမလို့အမျိုးသမီးမလို့သူ့ကိုအမျိုးသမီး toilet လုပ်ပေးရသူ့တွေအခွင့်ဟိုအခွင့်ရဲ့အထူးပေးတာမဟုတ်ဘူးသူ့တွေပိုလုံချုံတဲ့နေရာပေးတယ်แต่ကျွန်တော်မတန်ဆွမ်းအတွက်ကြာမတန်ဆွမ်းအတွက်ကျွန်တော်တို့တဲ့တကယ်ကိုလုံလောက်တဲ့ကျွန်တော်တို့ရဲ့ toilet တင်လုပ်ပေးရမယ်ဆိုတာမျိုးပေါ့ဒါကပါလဲဆိုစနခုနဦးတန်းစောကပြောသလို right base တွေကျွန်တော်ဖြစ်သွားပြီကျေးဇူးများတင်ပါတယ် panelist တွေထိုင်နေကြတဲ့လူတွေပေါ့လေဒီအပေါ်မှာနည်းနည်းလေးပြောပြပါအောင် policy ဘိုင်းရောပြီးတော့မှအောက်မှာလုပ်နေတဲ့ implementation ဘိုင်းပေါ့အဲ့ဒါလေးနှစ်ခုလေးနည်းနည်းလေးရှင်းပြပေးပါဟုတ်ကဲ့ကျွန်တော်တို့မှာ2015ခွင့်ရဥပဒေရှိတယ်2019ဥပဒေရှိတယ်အဲ့တော့ပထမဆုံးမြန်မာနိုင်ငံရဲ့ဒီ initial report ပေါ့နော် UNCRPD မှာလက်မှတ်ထိုးထားပြီးသားဖြစ်တဲ့အတွက်အစိုးရအနေနဲ့ UNCRPD committee ကိုသတ်မှတ်တဲ့ကာလပြည့်တဲ့အတွက် report တင်ရအောင်အဲ initial report ပေါ်မှာအခုဆိုရင်သူတို့က review လုပ်ပြီးတော့တရှိရှိနေတဲ့ဥပဒေတွေဟာအတန်ဆွမ်းသူတွေအခွင့်အရေးအတွက်မပြည့်စုံသေးဘူးမပြည့်စုံသေးဘူး UN convention ဟုတ်ကဲ့ UN convention အရဒါတွေမပြည့်စုံသေးဘူးဒါတွေပြည့်စုံအောင်လုပ်ဖို့လိုပါသေးတယ်ဆိုတဲ့ဟာကိုဖော်ပြထားတာကျွန်တော်တွေ့ရတယ်အဲ့ကျွန်တော်တို့လိုအပ်ချက်တွေအများကြီးရှိတဲ့အတွက်လုံနေရတော့ပါပဲဟုတ်ကဲ့လုံနေရတော့ပါပဲဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဆရာတို့မြင်တဲ့အမြင်ရောလိုအပ်ချက်ဆိုကျွန်တော်ပို့ပြမအသေးစိတ်တဲ့ဟာမျိုးဖြစ်စီရှင်တယ်ဒီဥပဒေဒီကျွန်တော်အမြင်ရတော့တကယ့် account ထဲပုံမှုပိုင်းမှာတော့မရှိသေးဘူးလို့ကျွန်တော်မြင်တယ်ဥပဒေထဲမှာပညာသင်ကြားခွင့်ကိုမတန်ဆွမ်းကိုခွဲခြားထားတာမရှိဘူးအရန်ကောင်းတယ်ဒါမဲ့ဥပဒေကမခွဲခြားပြင်မဲ့ဒီ function နဲ့မတန်ဆွမ်းပေါင်းဆိုတော့သူအပေါ်ဓာတ်ကိုတက်ပြီးစာသင်ရမှုအတွက်ကစီမံပြီတော့အဲ့ဒါဆိုရင်ကျွန်တော်ကဥပဒေကမခွဲခြားပြင်မဲ့လေလက်တွေ့အနေထားမှာပညာရေးကခွဲခြားနေတယ်
โอ้ปอบายปอลิซีบายนี่บายเลิกดาอ้าย่บาเลยจิเลจินัดดิถ้าแม้เล็ดล้วยมีเปลี่ยนมามาเนี่ยอันนี้นี่ดีบาเลยอุซอลินทัวเอเกซันเนี่ยเป็นไปเปียเสียชิเลยทาวเนี่ย 디루레고네자ပေစားတွေဒီလုံလုံနေနေလုံလုံနေနေလူเนาะဒီလိုလူတွေကိုအခွန်ကင်းလို့ပေးရမယ်ဆိုတာပါတယ်အဲ့တော့မှာအဲ့လိုလိုမျိုးဟန်ဆောင်ပြီးတော့အခွန်လာရှောင်တဲ့လူကဒံပေးရမယ်ဆိုတာပါတယ်ဥပဒေစဆွဲကြရဥပဒေကိုနောက်မှလုပ်မယ်ဘိုင်လောဆိုတာအတွဲပါပြီဒါကျွန်တော်တို့အခုနောက်ပိုင်းဥပဒေတွေကိုကြည့်နေရမှာဥပဒေကပေါ်လာတယ်60ရ60တွင်နီးဥပဒေပေါ်ရမယ်ဆိုပြီးတော့နှစ်နှစ်လောက်ကျော်မှပ
ုံစကြတဲ့ဥပဒေစဖို့ကြတဲ့ကလုတ်ဆက်လက်လုပ်ရမယ်လုပ်ငန်းစဉ်တွေပါတခါတွဲပါမယ်နံပါတ်1နံပါတ်2ကဒီဥပဒေကဘာအတွက်လုပ်မှာလဲရည်ရွယ်ချက်ကျွန်တော်တို့မတန်ဆွမ်းသူတွေကလူအဖွဲ့အစည်းတွေမှာသူများနဲ့ဟိုဒန်းတူသူရှေ့ကိုမရောက်ခဲ့တဲ့အကြောင်းရင်းတွေကိုဖြေရှင်းမှုအတွက်ကိုဒီဥပဒေကိုပြတာဒန်းတူအခွင့်အရေးရဖို့ပေါ့အဲ့တော့ဒီကိစ္စကတကယ်တော့လက်တွေ့ရယူနေနေရမှာကျွန်တော်အားနေနေဆောင်ရွက်ပုံပါပဲဖြစ်နေတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာကျွန်တော်ဆရာမကိုတခုတော့မေးချင်ပါတယ်ဒီညံရီမတန်ဆွမ်းကလေးရဲ့မိခင်ပေါ့လေဆိုတဲ့အခါကျတော့ဒီကလေးကိုလူဖွဲ့စည်းတဲ့မှာအားလုံးနဲ့ထဲထဲဝင်ဝင်အားလုံးနဲ့ဒန်းတူယူတူဖြစ်အောင်ဘယ်လောက်ထိခက်ခက်ခဲခဲလောက်ပါလဲဥမာပညာသင်တဲ့ကိစ္စလို့မြင်ပါတော့ကျမသားကအခုအသက်20ကျော်ပြီပေါ့နော်လွန်ခဲ့တဲ့ဒီအနှစ်20ကျော်ကဒီညံရီနဲ့ပတ်သက်တဲ့ကျမသားကအော်တိစင်ရှိတဲ့ကလေးပေါ့နော်သူကဘာတွေဖြစ်လဲဆိုတော့ကျမတို့ဒီဟိုပေါ့ communication ဘိုင်းပေါ့နော်ဆက်ဆံရေးဘိုင်းမှာလည်းသူကပြဿနာရှိတယ်။နောက် social immigration ဆိုတာကြတော့ဒီစိတ်ကူးစိတ်တန်းနဲ့ပုံဖော်တဲ့ခါမှာလည်းသူတို့ကပြဿနာရှိတယ်။ရှိတယ်ဆိုတာသူတို့ဟိုသူများလိုမျိုးမတွေးတတ်ဘူးလေ။သူတို့ကလေအရန်ကိုတခြားမတန်ဆွမ်းနေနဲ့မတူတဲ့အရာပေါ့နော်။သူတို့မှာအများကြီးသူတို့ရဲ့အားနည်းချက်တွေအားသာချက်တွေစွမ်းဆောင်ရည်တွေပေါ့မျိုးစုံရှိပါတယ်အဲ့ဒါကိုကျမတို့ဆော့ဆော့စီဖော်ထုတ်ပြီးလုပ်နိုင်မှာကျမတို့ကဒါကိုကလေးကိုလေ independently ပေါ့နော်ဒီလူဘိုတယောက်မဖြစ်ဖ ೇನೆ လူလောကမှာသူ့ရဲ့စွမ်းဆောင်ရည်စမြောက်ကျမတို့လုပ်ပေးနိုင်မှာပေါ့နော်ခုနဥပဒေနဲ့ပတ်သက်တာကျမပြောပြချင်ပါတယ်ဘယ်လိုလဲဆိုတဲ့အခါကျတော့ကျမတို့ညံရီမတန်ဆွမ်းကလေးတွေကကိုကိုကိုအမှားမှန်မခွဲခြားတတ်ပါဘူးပြီးတော့ကျမဆက်ပြောချင်သေးတာကလွန်ခဲ့တဲ့ဒီဒါဦးသိန်းဟန်သူလည်းပါမယ်ထင်တယ်ကျမတို့ IPC မှာပွဲတစ်ခုလုပ်ပါတယ်အဲ့ဒီမှာဒီညံရီမတန်ဆွမ်းကလေးတယောက်ကအဲ့လိုပေါ့ရရွာထဲမှာဟိုတစ်ခုဘယ်လိုနော်တောင်းချမ်းလို့ပေါ့နော်အဲရဲစခန်းမှာချုပ်ထားတယ်တဲ့ဒါပေမဲ့အဲ့ကလေးအတွက်ကိုခုထိအကာအကွယ်ဘယ်လိုပြောမလဲအချုပ်ထဲမှာပဲဆက်နေနေရတယ်ဒီကလေးကညံရီမတန်ဆွမ်းဆိုတာကကျမတို့စီမှာတစ်ခုခက်တာကညံရီမတန်ဆွမ်းကလေးတယောက်ကိုကျမတို့ diagnosis လုပ်တဲ့တင်းမရှိသေးပါဘူးနိုင်ငံခြားမှာဆိုရင်ပညာရှင်အများကြီးနဲ့စေရတယ်ကုထုံးပညာရှင်အများကြီးဆရာဝန်တွေလည်းပါတယ်အများကြီးနဲ့ကျမတို့ဒီကလေးကညံရီမတန်ဆွမ်းဘလောက်ရှိတယ်လဲဆိုတော့တတ်မှတ်တဲ့ဟာရှိတယ်ကျမတို့နိုင်ငံမှာအဲ့ဒါမရှိတဲ့ခါကျတော့ဒီကလေးကိုညံရီမတန်ဆွမ်းဆိုတာကအဲ့လိုမျိုးဖြစ်နေတယ်ဟုတ်ကဲ့အဲ့ဒီမှာဥရေရကာကွယ်တယ်ဆိုတာကလုံးဝမရှိပါဘူးဘာလို့ဆိုဒီကလေးလေးကလုံးဝအချုပ်ကြပါတယ်ခုတော့ထောင်ကျသွားတော့ကျမမသိပါဘူးအဲ့ဒါလေးကိုကျမပြောပြချင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အခုကျွန်တော်ခဏလေးပြည့်သက်ကိုခဏလေးဖွင့်ပေးချင်တာပါပြည့်သက်ထဲကမိကုန်းမိမဲ့လူတွေအများရှိကြလားမသိဘူးနော်အာဆီယံနိုင်ငံတွေမှာဟိုဆုပ်ဟို level တွေတက်မဲ့တဲ့အခါမှာဘလို့မလို့သဘောထားရှိလေဒီနိုင်ငံမှာရောအဲ့လိုဟိုတက်မဲ့ဖို့မတင်ဘူးလားတက်မဲ့ဖို့မတင်ဘူးလားဆိုတဲ့ဟာမျိုးတွေကိုမေးချင်ပါတယ်ဟုတ်ကဲ့ဟုတ်ဟုတ်ကျေးဇူးပါကိုလိုက်နောက်တယောက်လက်ထောင်လိုက်ဟိုရဲစခန်းကိုကျွန်တော်တို့သွားလိုက်တဲ့အမှုတစ်ခုဖြစ်နေသွားတဲ့ခါမှာမတန်ဆောင်းဥပဒေကိုသူတို့မသိပါဘူးတဲ့ကျွန်တော်တို့လည်းတဲ့ဒီစာအုပ်တွေကိုပြည့်ဖတ်ဖို့လိုပါတယ်တဲ့ဆိုပြီးကျွန်တော်ပြောတယ်နောက်ပြီးအလုတ်ကန်နဲ့ပတ်သက်လို့ကြတော့အလုတ်ကန်တို့ကဟာမတန်ဆောင်းဘလောက်ရာဂိုင်းလုံးခန့်ရမယ်ဆိုပြီးတဲ့အချို့ရုပ်လှတွေရုပ်ချော်တွေညို့ဆိုပြီးရုပ်ချော်တွေကရလို့ရတာပဲဒါရှင်းရှင်းတွေဒါမတန်ဆောင်းတာလည်းမဆိုင်ဟုတ်တယ်ခွဲခြားဆက်ဆံမှုဆိုတာကျွန်တော်တို့ဒီမတန်ဆောင်းနေမှာရှိတာမဟုတ်ဘူးလူကောင်းတွေမှာလည်းရှိတာဟုတ်တယ်မဟုတ်လားမတန်ဆောင်းကိုဘလို့အခက်အမလဲဘလို့အလုတ်ကန်ပြေးမလဲဟုတ်ကဲ့ဒါကိုကျွန်တော်မေးချင်တာဟုတ်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ့တော့အခုလက်ရှိလုပ်နေတဲ့ process လေးကိုကျွန်တော်တို့ပြောပြပါမယ်ဟုတ်ကဲ့ဥပဒေရတော့မတန်ဆွမ်းမှုနဲ့မတန်ဆွမ်းနေရဘလို့ဆိုတာတတ်မှတ်ထားတာရှိပါတယ်သို့တော်လည်းလက်ရှိကျွန်တော်တို့နိုင်ငံတော်အနေနဲ့အမျိုးသားကော်မတီနဲ့ဘာလုပ်နေလဲဆိုတော့ registration process ဟုတ်ကဲ့မတန်ဆွမ်းမှုမှတ်ပုံတင်လုပ်ငန်းစဉ်လုပ်ငန်းစဉ်ကိုကျွန်တော်တို့ဒါကိုလုပ်ဖို့အတွက်စပြီးကျွန်တော်တို့လုပ်နေတယ်အဲ့ဒီမှာလူတစ်ယောက်ဟာကိုကိုကမတန်ဆွမ်းသူဖြစ်တယ်လို့ပတ်ပုံတင်
เจนเนี่ยสันนาชิยมาปုံเตียนโอเคสันนาไม่ชิยมาเตียนเนี่ยเอ้อมาลิเผ็ดตูแลปาเลยลิเผ็ดตูแลย่าเดโหนะลงโยคาชิโลตั้วลามุแค่ๆเดหลูแลปาลาเมกูยีเผ็ดโยคาจ้องเล็ดดิฉีดิวาผิบิมะตันซวนหลูซะอ้าลงดูอ้าลงอ่ะจนเรามะตันซวนผิมะปုံเตียนจินมาเลยสัวซูปิวอ่ะเอ้อบอมามูดิคุณน่ะตีงอ่ะนี่มะตันซวนมุยาไกนูบะลောက်แลมะตันซวนมุอมิวซาบาเลสุรากูมะปုံเตียนไปมั้ย ပတ်ပုံတင်ပြီးအဲ့ပတ်ပုံတင်မှုအမျိုးအစားနဲ့ရာဂိုင်းနှုန်းရခန်းစားခွင့်နဲ့ဥပဒေရခန်းစားခွင့်နေလာမယ်အကဲကျွန်တော်ကတင်ပြီးပြီဗျာကျွန်တော်အခုမတင်ချင်တော့ဘူးကျွန်တော်ဟာဖြတ်ပေးပါဆိုလဲရတယ်သို့တော်လဲမတန်အဲ့ဒါဖြတ်ပေးလဲတော့မတန်စွမ်းသူမဟုတ်တော့ဘူးလို့တော့မဟုတ်ဘူးမတန်စွမ်းခွင့်ရရတော့ခန်းစားရမယ်သို့တော်လဲဒီပတ်ပုံတင်ရှိတဲ့လူခန်းစားဖို့ပြတ်ထန်းတာတဲ့ဥ
ใช่ป่ะเลยตัวคู่จะโดนคู่พี่เราไม่ตันซ้อนตัวเป็นหน้าพี่ลูกเยสกังโอ้ไล่เขี้ยวว่าโอ้ไล่เขี้ยวว่าส่วนจันโอ้ไอ้สาวน่าโอ้ลงอยู่ตัวอะไรจันโอ้เลสิพี่นี่เนี่ยเท่ามันตันซ้อนไม่เคยเดียวเร็กเลิกขายเลยหามิวสุดเลยมุกเกษามาเลยดูดูเว้ตัวเนี่ยเต้นโดเลยปังวันจีนซื้อขายในเนี่ยปังวันจีนไม่อยากอู้มิวดีมิวอู้มิวตาเยียสุดเลยมาตรวจดูดันอ๋อดามิวบอกดาริวเลยจันโอ้รู้ว่าที่พี่ที่พี่เนี่ยรวมอ๋ออะไร
Suji, Swabio, Lamatoga, ASEAN Summit. Bari Lode Mare, Sure Usale, Alamatu, without counter for Wood Dragoo, the Natal Sacha, Natal Nasenga, the Muta, Mahabuama, Not a the Twilight Kesa, John A. Oh, not Shoreland Kesa, Nada Ladu, Gumu to Alano. At a near Rayma, Toromia Piba. Toa Lucien, Paluma, Brendano, Megagine, we left a lot, but Lamacano, Sura, Tomarjin, Yelode. Dudia Jin, Nakadonga, Bioroma, Mayaula Kayame, so my Uri Sautopiama, Lekane. Dodo, Lekuna, do not have a reasonable accommodation, man. Dari Machibu, Bajel, not Diamond, now by Maro, who don't know Binay Comedy Waru, Sakomu Puetare, Johnny, Bajek Chabi, Chima, Dari Lobi, who should be do. Dari Lotara, Shibare, Dio, you know, a jammy, okay, up to a loot, okay. Ubre Pobido Yakuze to my new retriamis or a barbie made Nijama, new retrobari. Okay, new retrolaro leve. A cool chain tea. So, what did the general Matanzani, Kanzago Yama, Kurang, General Tijabari. Mimanangema, Matanzan Ubre Mari Mohu. Torobimia Ubridia, Little Annie Trada Trollare, a temple win at Ubridia. A mia general triare. Neither do a functioning position or Massau Bibi Wawa. So, you may sound and do a time when my participation, full participation, may I, Matanzan, Sura party the job. Repair that do them, Matanzan. Nanga the Gama, so in Sanga, you did the matter, Uma, General, the Joker, Satura, Muasa. No long question, Dari, Matanzan, with Tamada, Shibari. General Shima, leader, the Machoyaga, no she, the Suin, the Ma. Yamalu, Neset, don't they know? Yama Nanganam, the Matanzan ship. အဲ့နေဆက်၃ဒိန်းဆိုရင်မိသားစုတစုမှာ၅ယောက်နဲ့ပဲမြောက်လာရင်၁၀ဒိန်းကျော်မတန်ဆွမ်းဖြစ်နေတယ်။တကောင်းစင်းရင်မှာ၅ယောက်မှာတန်း၅၀ကျော်ဆိုတော့၅ယောက်မှာ၁၀၀တော်တူတည်မတန်ဆွမ်းရေးကိုအနည်းနဲ့အများကျွန်တော်တို့ရင်ဆိုင်နေကြရတယ်။ဒါအရင်ကိုရင်ရေးကြည့်ပါတယ်။ကျေးဇူးတင်ပါတယ်။အခုတော့ကျွန်တော်တို့အပြင်ကနေပြီးတော့မှမိထားတဲ့အင်တာဗျူးလေးတွေရှိပါတယ်။အဲ့ဒါကြီးကြည့်ပ
ုံရှိကြတယ်အဖွဲ့ချုပ်တွေကကစားသမားတွေစခန်းသွင်းလေ့ကျင့်နေတယ်စခန်းသွင်းလေ့ကျင့်နေတဲ့အချိန်မှာတို့ထောက်ပံ့ကြီးပေးတယ်ကျွန်တော်စီမှာထောက်ပံ့ကြီးမရှိဘူးကလေးတွေမှာဟိုမှာဆိုရင်သူတိကစားသမားတစ်လောက်ကို3000ပေးတယ်ဟိုစံချိန်ကောင်းတဲ့ကစားသမားနောက်ဒါမှမဟုတ်ငွေကြီးရဖို့တဲ့ကစားသမား5000ပေးတယ်နောက်ရွှေစည်ရရှိဘူးတဲ့ကစားသမား8000ပေးတယ်ဒီမှာကလေးတွေကကျွန်တော်တို့ထိန်းထားတဲ့ကလေးတွေကတနည်းကို3000လုံးနဲ့ဆွမ်းတာကျွန်တော်တို့ပြောသလိုပဲမနေ့900နေ့ကင်း1000ညနေ1000သူတို့အသေးသုံးစည်း900ဆိုတော့ကျွန်တော်မှအဆင်ပြေတယ်ကြီးအောင်ကြီးဆိုလို့ရှိရင်လဲရွှေ3000တောင်းတပွဲတော့ယူနိုင်တဲ့ကောင်ပြေခုန်ပြေသူလက်တူပဲဟောလာအမေနီးပြလဲလို့ပြစ်ပေါက်တဲ့နေအဘာတို့ကကျွန်တော်ကျွေးနိုင်တယ်ပေးနိုင်တယ်ကျွန်တော်မိသားစုဘယ်လိုလုပ်မလဲဆိုတော့အဲ့ဒါမျိုးတွေပေါ့အဲ့တော့ဘာလို့ကမဆိုသူတို့ဒီသက်ဆိုင်ရာနီးစားဝန်ကြီးဌာနတွေကနေအလုပ်ကင်ခွင့်လမ်းတွေပေးထားမှရအရင်တော့ကမြို့တော် CB နေမှာရှိတယ်ဝန်ကြီးဌာနတွေမှာရှိတယ်တို့ရဲ့အားကစားသမားတွေကအခုနောက်ပိုင်းဘာဖြစ်လာလဲဆိုတော့ဒီမကြသေးဘူးပေါ့ဒီကာလမှာဒီကလေးတွေကမလာဘူးလားရုံးမတက်ဘူးလား
다리야 다 웨스트 이베 나비 우리한테 쇼 방향을 쇼 두글리야 노비오고 동구 쇼업이래 동구 들어온 미야워너 그래서 다 로가인 바이사한테 받들어 과자 사사무 드초 시케부레 그래서 아니 마 두두자자 아니 동구래 아마 두구가 바시래 그래서 또 로그인 안 유도하래 뭐너 그래서 로그인 안 유도하래 founding body ဖြည့်တယ်သူ့ position လည်းရုံပိုင်းဆိုင်ရာနဲ့ပဲပတ်သက်တာဆိုတော့အဲ့ဒီအချိန်တွေမှာဒီ interviewer ပုံကြီးရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မတန်ဆွမ်းတဲ့သူကချွင်းမှုတစ်ခုရှိနေကြတာအောင်ဆိုတော့ interview ခန့်နဲ့မဝင်ခင်မှာပဲအဲကျွန်တော်တို့ဟိုဒီတဲ့ပေးမဝင်ဘူးပေါ့နော်အလုပ်ရှင်တွေအတွက်ဒီမတန်ဆွမ်းသူတွေကိုလှုပ်ခန့်တဲ့နေရာမှာအလုပ်ငန်းကိုအစီအမြေတည်လည်အောင်ပြည့်ပြည့်မုံမဲရတာရှိတယ်အဲ့ဒါတွေကဥပဒေမှာတော့ကျမတို့ဒီအဲ့ဒီမတန်ဆွမ်းသူများခွင့်ရရန်မုံွေတဲ့ကိုတော့ဒီအလုပ်ရှင်တွေထည့်ဝင်လိုက်တဲ့ဒီဟို ပေးဆောင်ရတဲ့ဒန်ကြီးငွေဒီခုနကလိုမျိုးအလုတ်ကိုင်အလုတ်ဒီမတန်ဆွမ်းနေအလုတ်ကိုင်ခွင့်လန်းရရှိဖို့အတွက်မှာပြန်ပြီးသုံးဖို့ဆိုရည်ရည်ပဲချက်ပေါ့နော်အဲ့နောက်ဒီအခုဆရာပြောတဲ့ဒီအခုစပြီးတော့မှဒီတိုင်းပဲဟိုမတန်ဆွမ်းဖြစ်တဲ့အတွက်ကြောင့်ဆိုပြီးတော့မှသူ့ကိုပေးလိုက်တယ်ဆိုတဲ့ပုံစံဒီဘာလဲဆိုတော့ကျမတို့ဟိုခင်နောက်ကြနေတဲ့ပုံစံမျိုးဖြစ်နေတယ်
ော်အရင်ဆုံး flow ကိုစပြီးတော့မှဖွင့်ပေးချင်ပါတယ်နောက်မှပြောမယ့်လူတွေခု2019မတန်ဆွမ်းဥပဒေမှာအဲ့ဆန္ဒအခွန်ကင်းလွတ်ခွင့်ဆိုတဲ့ကိစ္စတွေဒီပါလားမသိဘူးခင်ဗျအဲ့ဒါတွေတစ်ချက်သိရင်လို့လေအခုတော့အခွန်ပေးနေရတာတွေရှိနေတယ်ကျွန်တော်တို့ပေးနေရတယ်ပေါ့အခွန်ကကျွန်တော်တို့ကအလုပ်ကင်ခွင့်လန်းနေပိုင်းမှာအားနေပြီးတော့ပတ်စံရှားတာပို့ခတ်ပြီးတော့အခွန်ကြတော့ကျွန်တော်တို့ကတအားပေးရတဲ့ပုံစံမျိုးတွေကျွန်တော်ကြုံတွေ့နေရလို့ဒါအရင်တော့ဒီမင်းတို့မင်းလက်ထက်ကတော့ဒီလိုခင်းလွတ်ခွင့်ရှိခဲ့ပြီးတော့အခုချိန်မှာအာရှိတဲ့နေပေါ့ဒီအခွန်ကင်းလွတ်ခွင့်ဆိုဟိုခက်ကတော့ရှိခဲ့ရဆိုတော့ကျေးဇူးများတင်ပါတယ်ကောင်းပါတယ်အခုအဓိကကျွန်တော်တို့အလုတ်ကင်ပန်းလဲသွားတော့မလို့ဆိုတော့ကြိုးစားတာကောင်းပါတယ်ကျွန်တော်တို့ကပတန်ဆွမ်းတွေကအလုတ်ကင်ကြတော့ခက်တယ်ဒါပေမဲ့အခွန်ကြတော့ပေးနေရလို့ရှိရင်တော့နစ်နာတာပေါ့နော်ဆရာကအဓိကမေးတာဇော်လင်းထုံးဥပဒေမထဲမှာအဲ့ဒါတွေပါသလားပေါ့နော်မတန်ဆွမ်းသူအခွန်ရေးဆိုင်ရာဥပဒေမှာကျွန်တော်တို့ရဲ့ပါပါတယ်ဗျခုနကတော့ပြောခဲ့သလိုမတန်ဆွမ်းအယောင်ဆောင်ပြီးတော့အခွန်ကင်းလွတ်မှာလားမတန်ဆွမ်းသူတွေကိုရောဘယ်လိုမျိုးအလုတ်ဘယ်လိုလောက်ကြတယ်လဲဘယ်လောက်ပုံစံမျိုးလုံးမလေးဆိုတော့အဲ့တော့တကယ်လက်တွေ့အကောင့်တွေဖွင့်နေရမှာတော့မရှိဘူးဗျဟုတ်ကဲ့ဆရာအဲ့ဒီအခုပြောနေတဲ့ argument ပုံမှာဆရာနည်းနည်းပြန်ဖြည့်စင်တာရှိလားဟုတ်ကဲ့ခွန်မှာလည်းတွေ့ရတူခွန်ဥပဒေရှိတယ်တတ်မှတ်ထားတာရှိတယ်ဟောဒီတိုင်းကျွန်တော်တို့လည်းလက်ရှိခွန်ပေးနေတယ်သို့တော်လည်းတက်ဆိုင်ရာဆိုင်နဲ့ဝန်ကြီးဌာနကအမိန့်ညွှန်ကြားစွာထုတ်ပေးဖို့လိုတယ်ဟုတ်ကဲ့နောက်ခုနောက်တစ်ခုကျွန်တော်အလုတ်ကိုင်းကိစ္စလေးတခုဟုတ်ကဲ့ဥပဒေမှာကိုတာစစ်စမ်းလုံးမယ်လို့ပါသွားပြီဒီဥပဒေကိုအရင်ဆုံးလုံးမှကိုတာစစ်စမ်းကိုလုံးနိုင်မှမြန်မြန်လုပ်ရမှာအဲ့တော့ကိုတာစစ်စမ်းလုံးနိုင်ဖို့အတွက်ကျွန်တော်တို့ဘာလုပ်ရမလဲဆိုတော့လက်ရှိလုတ်ကန်ကော်မတီကမတန်ဆွမ်းသူတွေပတ်ပုံတင်တဲ့နေရာမှာမတန်ဆွမ်းအမျိုးအစားကဘာလဲသူ့ရဲ့မတန်ဆွမ်းမှုဒီဂရီကဘယ်လောက်ရှိတယ်လဲဘယ်လိုအလုတ်ကန်လဲဘယ်လိုမျိုးလုံးနိုင်လဲဟာလေဟုတ်ကဲ့အဲ့တော့သူတို့အတွက်ကျွန်တော်တို့ကဘယ်လိုအလုတ်ကန်မျိုးတွေဖန်တီးပေးလို့ရမလဲဒီလေးခုကျွန်တော်တို့ကသိဖို့လိုတယ် UN က UNCRPD ကဒီမတန်ဆွမ်းသူတွေလုတ်ကိုင်းလုတ်ပေးရမပြောတယ်ကဲမြန်မာပြည်က UN အဖွဲ့အစည်းဘယ်နှဖွဲ့ရှိတော့အဲ့ဒီမှာမတန်ဆွမ်းသူဘယ်နှယောက်ခတ်တာပြီလဲဘယ်သူဖြေနိုင်လဲဆမပါပြတယ်ဒီမှာမတန်ဆွမ်းမှတ်ပုံတင်ကိစ္စနဲ့ပတ်သက်တဲ့ဟာလေးကိုကျွန်မနည်းနည်းပြောချင်ပါတယ်။ Autism ရဲ့ Down syndrome ရှိတဲ့ဘာညာတတ်မှတ်တာမျိုးမဟုတ်ဘူး။ကျွန်မတို့ကလေအပိုင်း၅ပိုင်းပေါ့နော်။ကိုယ်အင်္ဂါပိုင်းမှာသူဘလောက်ထိပြင်းထန်လားအလွန်ပြင်းထန်လားမရှိဘူးလား။နောက်စိတ်ခံစားမှုပိုင်းမှာလူမှုရေးပိုင်းမှာနောက်တစ်ခါ social ပိုင်းမှာနောက်အခြားပေါ့အဲ့လိုမျိုးတွေခွဲပြီးတော့ကျွန်မတို့ကစစ်ရတယ်။အဲ့ဒီမှာ diagnosis ဆိုတာမဟုတ်ဘူးရှင်။ကျွန်မတို့ကမတန်ဆွမ်းမှုအဆင့်ကဘလောက်ရှိတယ်လဲဆိုတာကိုကြည့်ပြီးတော့မှဒါကိုရလာမှသာဒီဘယ်လိုပြောမလဲသူ့ကိုဒီကာကွယ်တာတွေဗာလဲတန်တဲ့ကိစ္စတွေအားလုံးကိုဆက်လုပ်လို့ရမယ်ကျွန်တော်တို့နိုင်ငံမှာအဲ့ဒါမရှိသေးဘူးနောက်တစ်ခုကအလုတ်ကင်နဲ့ပတ်သက်တာညရီနဲ့ပတ်သက်တဲ့ဒီကျွန်တော်တို့ကလေးတွေကအလုတ်အကင်ဆိုတာအရန်ကြီးဝေးပါတယ်ရှင်ဘာလို့လဲဆိုတဲ့အခါကျတော့ဒီရန်ကုန်မှာရှိတဲ့ကလေးတွေတောင်မှအထူးပညာရေးကျောင်းတွေကအခုကျွန်ရန်ကုန်မှာ23ကျောင်းရှိတယ်အဲ့ဒါတော့မလုံလောက်ပါဘူးအဲ့ဒါတော့မှပတ်စံတက်နေတဲ့ကလေးတွေသွားတာပြီးတော့ဒီအစိုးရအနေနဲ့ဖွင့်ထားတဲ့ကျောင်းကမန္တလေးမှာမတန်တက်ငယ်ကျောင်းရှိတယ်ရန်ကုန်မှာမတန်တက်ငယ်ကျောင်းရှိတယ်အဲ့ဒါပဲရှိပါတယ်ကျမတို့ကလေးတွေသွားစရာကျောင်းလည်းမရှိပါဘူးပညာရေးဝန်ကြီးဌာနပညာရေးကောလိပ်ပညာရေးတက္ကသိုလ်မှာဆရာဆရာမတွေမွေးထုတ်တယ်
ไอ้ที่มาติกะเล้ๆนี่โหชิงกับปုံชิงกันนี่ตีนอยู่ปုံตีนอยู่นี้တို့จม้าတို့ก็ลงมาไม่แท้ทาได้กูดาใบแม้กูป่าပါพี่ป่าพี่ล่ะป่าพี่สร้ากะกูจม้าတို့မြန်မာနိုင်ငံထူးပညာရေးတင်းရဲ့調査မှုတစ်ခုပေါ့เนาะ2020မှာစပြီးတော့ဟိုဟာဆရာမတွေစတင်ပို့ချမယ်ပေါ့โอเคတော့ဒီကိုတာစစ်စမ်းเนี่ยကျွန်တော်လည်းဖြည့်ပြောနေတာပေါ့เนาะအဲ့ဒါနဲ့ဟုတ်ကဲ့လုပ်ငန်းရှင်ရဲ့အဓိကကျွန်တော်ဘာဝဲစဉ်းစားလဲဆိုလို့ရှိရင်ကျွန်တော်ကဒီ profit ပေါ့เนาะကျွန်တော်အမြတ်အစွန်းပေါ့အမြတ်အစွန်းပေါ့เนาะမတန်ဆွမ်းခြင်းမဆွမ်းခြင်းကလုပ်ငန်းရှင်အများစုရဲ့ခေါင်းထဲမှာဒါမှရှိဘူးကိုကဒီလောက်ပဲလုံနိုင်မယ်လို့မတန်ဆွမ်းထင်ထားပေမဲ့ဒီတက်မကလုံနိုင်တာကြီးအများကြီးရှိတယ်အမျိုးသားကော်မတီကကိုတာစနစ်ကိုပြတ်ထန်းရမယ်ဆိုတာပါပြီးသားအဲ့တော့ကျွန်တော်တို့ဘာမှတိုက်တွေးမနေနဲ့စလိုက်ဖို့ပဲလိုတယ်ဟုတ်ကဲ့ကျုံလာမဲ့ဟာတွေကတော့ကျွန်တော်ဝိုင်းချီချင်းတာပါပဲရှိနေတဲ့အချိန်တွေမှာပဲစလိုက်ဖို့ဆရာတကဆိုဟုတ်ကဲ့ဟုတ်ကဲ့ဘာလေးကိုကျွန်တော်စီတူမှာဗာတွေးမိလဲဆိုတော့ကျွန်တော်တို့အရင်တော့နိုင်ငံကျော်ပကြီးဆရာကြီးဥက္ကမောင်ဘန်ရဲ့ပကြီးကားလေးကိုကျွန်တော်ဒီထဲမှာတမတ်ရပြီပါတော့။ဘာလဲဆိုတော့မျက်မြင်မတန်ဆွမ်းသူတယောက်တောင်းစားနေတဲ့ပုံဆွဲတာ။ဘာရေးထားလဲဆိုတော့တနာချင်းကိုရောင်းစားသူတဲ့။ကျွန်တော်တို့မှရောင်းစရာပစ္စည်းမရှိဘူးလား။အရေးကရေးကဘာလဲ။စားဝတ်နေရေးပြည်လေဖို့ရေဂုံတစ်ခါရှိတဲ့အလုတ်ကန်တစ်ခုရောက်။ဘာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ရှိတဲ့ဟိုတန်ဖိုးရှိတဲ့လူအရင်းအမြစ်တစ်ခုကိုဟိုအချိန်နေပညာတွေနော်လုံအားအင်အားတွေခန္ဓာကိုယ်ဗလာတွေတခုခုရောင်းခွင့်ရပြီရောင်းခွင့်ဟိုနေရာရှိတယ်ဆိုတော့ကျွန်တော်တို့ကတော့ဟိုအမတ်ခံချက်တခုအနေတော့ကျွန်တော်တို့ရုံနေဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟိုနောက်မှာကျွန်တော်စနေခဏနေနော်နောက်မှာထပ်ပြီးတော့မှမေးခွန်းမေးချင်တဲ့လူတွေရှိတယ်လို့ပြောပါတယ်အဲကျွန်တော်တို့နားမကြားရတာဆိုတော့ဒီပညာသင်ပြီးပြီပါနော်ပညာသင်ပြီးတော့အလောက်ကန်အလောက်ရှောက်ခွဲနေမှာဟိုအလောက်ကဒန်းသူခွင့်ရေးအများကြီးဆုံးရှုံးနေပါအလောက်မရတာများတယ်ပေါ့ကျွန်တော်တို့ဒီအလောက်ကန်ခွင့်လန်းတွေမှာရောဒီအားလုံးနဲ့ဒန်းသူခွင့်ရေးဟိုရနိုင်လားမလားပေါ့နောက်ရှေ့မှာအဲ့လိုစီစဉ်နေရှိလားကျွန်တော်သိချင်ပါတယ်ဟုတ်ကဲ့နောက်ဘယ်သူဆွေးနွေးဖို့ရှိတယ်ကျွန်တော်တယောက်လောက်တော့လက်ပေးချင်ပါတယ်နိုင်ငံမတန်ဆမ်းမပုန်နေရဖို့အတွက်ကိုပထမဆုံးနိုင်ငံသားမပုန်နေလောက်ရတယ်လို့ကျွန်တော်သိထားပါတယ်နိုင်ငံသားမပုန်တင်ရိုက်လို့မရတဲ့အရွယ်ဒီဆိုလို့ရှိရင်ရောဒီမတန်ဆမ်းမပုန်တင်ရမရအဲ့ဒါလေးကျွန်တော်မေးချင်ပါတယ်ဟုတ်ကဲ့အမျိုးသားဆင်လည်းရှိပါတယ်ဟိုကလည်းရှိတော့ရကျွန်တော်ဖြေပါမှာဟုတ်နိုင်ငံသားကပ်ပေါ့နိုင်ငံသားကပ်ရှိရှိမရှိရှိမတန်ဆမ်းမပုန်တင်ကျွန်တော်ထုတ်ပေးမှာပါအဲ့တွက်ပူစရာမလိုဘူးပေါ့နော်ဒါတစ်ချက်ပေါ့နော်ဒီအခွင့်အရေးတွေအမြန်ဆုံးရရှိဖို့အတွက် key stakeholder တွေပေါ့နော်ဒီဖွဲ့စည်းထားတဲ့အဖွဲ့တွေကတကယ်စူးစမ်းဖို့လိုတယ်လို့ကျွန်တော်မြင်တယ်ဘာလို့ကျွန်တော်ခုမြင်တဲ့အမြင်ဆိုရင်အဲ့ဒီဖွဲ့ထားတဲ့အဖွဲ့အစည်းတွေကအစည်းအဝေးတွေပုံမှန်လုပ်ပေမဲ့တကယ်အကောင့်တွေပုံမှုဘိုင်းမှာအားနည်းနေတယ်ဟုတ်ကဲ့ကွာလေးစစောကတော့နှစ်ဆံနဲ့ဆံမနဲ့နှစ်ယောက်တည်းကဖြည့်နိုင်မယ်ထင်ပါတယ်။ तू ကစစောက registration စစောကမှတ်ဖို့တင် process ကိုပြောနေဟုတ်မေကွန်းလွာက၅မျိုးရှိတယ်ရှင်။ဟိုအသက်မွေးစားနေပြီးတော့2နှစ်အရွယ်နော်။နောက်ပြီးတော့2နှစ်ကနေပြီးတော့9နှစ်အရွယ်။နောက်ပြီးတော့9နှစ်ကနေ17နှစ်အရွယ်။17နှစ်ကနေ19နောက်ရ78 plus ပေါ့เนาะအဲ့ဒါအားလုံးကိုကျမတို့အပိုင်းနေခွဲပြီးတော့မှတ်ပုံတင်ပေးဖို့ဒီစနေတာပေါ့เนาะစိတ်ပူစရာမလိုပါဘူးနိုင်ငံသားမှတ်ပုံတင်မရှိခဲ့ရင်တော့မှဒီမတန်ဆွမ်းမှတ်ပုံတင်ကရမှာပါအဲ့ဒါဆိုတော့ဖြည့်ပြီးသားဖြစ်မယ်ထင်ပါတယ်เนาะစောစောတော့ကြံနေသေးတယ်တယောက်ရှိသူစောစောလူတိုင်းဝိုင်းမှာမတန်ဆွမ်းသူတွေပါဝင်ခွင့်ရဖို့အတွက်ဆိုလို့ရှိရင်မတန်ဆွမ်းသူတွေဘက်ကရောလက်တလောအနေနဲ့ဘာတွေပြင်ဆင်ထားဖို့လိုသလဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်အချိန်ရလဲကျွန်တော်ညီကုန်းချုပ်ပိုင်းကိုပဲသွားပါတော့မယ်ကျွန်တော်တခုလောက်တော့ TV ကြည့်နေတဲ့ပြည်သက်တွေရောဒီကပြည်သက်တွေရောကျွန်တော်နည်းနည်းလေးပြန်ပြီးတော့မှမျှဝေပေးချင်တာရှိပါတယ်ကျွန်တော်တို့ဒီနှစ်မတန်ဆန်းသူများနေ့ဆောင်ပုတ်ကကျွန်တော်တို့ the future တွေ accessible ဘာမှလို့ပြန်ထားတာတော့ကျွန်တော်စောစောကဆရာကိုမေးလိုက်တာအတားစီကင်းရီမျှော်မှန်းလို့မတန်ဆန်းလူအခွင့်ရေးပေါ်ဆောင်စုเนาะဆရာအဲ့တော့ဆရာကနေကျွန်တော်ပြန်ဆက်လိုက်ချင်တာလေမတန်ဆန်းနေဘာပြင်ထားဖို့လို့လဲဆရာတယောက်ကမေးသွားတဲ့ဟာမတန်ဆန်းနေအဓိကပြင်ရမှာကျွန်တော်စိတ်တက်ခွားတွေအမြင့်မားဆုံးဖြစ်အောင်ပြင်ထားဖို့လိုပါတယ်အခွင့်အရေးတွေပေါ်ပေါက်ဝင်ပြီးလေအဲ့အချိန်မှာကို့မှာအဲ့အတွက်အဆင်သင့်မဖြစ်ဘူးဆိုရင်အဲ့အခွင့်လိုက်နဲ့ကျွန်တော်တို့လည်းလက်လွတ်သွားနိုင်ပါတယ်ဆရာဒါဆရာနဲ့ဆိုင်တဲ့မေးခွန်းလို့ကျွန်တော်ထင်ပါတယ်ဒီမတန်ဆန်းအခွင့်အရေးကိုကောင်ထယ်ဖို့အပိုင်းမှာခုန policy maker ရဲ့ policy ကိုကောင်ထယ်ဖို့တဲ့လူရဲ့နောက်လူအတိုင်းဝိုင်းရဲ့နောက် media CSO DPO disabled people organization ဟုတ်ကဲ့နောက်တစ်ခုကတော့တစ်ဖက်တဲ့ကိုင်ဖွဲ့စည်းတယ်ဟုတ်ကဲ့မြေမြုံမိုင်းတွေကြောင့်လူတွေခြေပြက်လက်ပြက်ခြေပြက်လက်ပြက်ဖြစ်ပါတယ်အဲ့ဒါမှာလက်နဲ့ကိုင်တဲ့လူပါတယ်လို့အပြစ်မဲ့ပြည်သူတွေလည်းရှိနေပါတယ်မြေမြုံမိုင်းတွေမတုံးဘူးဒါမှမဟုတ်ရင်လည်းမတုံးလို့မဖြစ်လို့တုံးရင်လည်းတန်တက် area နဲ့တုံးမယ် register တုံးမယ်ရှင်းလို့ရတဲ့နေရာကိုစရှင်းမယ်
Tene telong shen doa yin chirao ta chong ta ta chong ta ta. Adi mi miu mai ti doa re apie me bi du re tu le matan swan kong yi ru legalize ubri kong ni ne kob za bi bu ta li lu ba de. Chao doa le me don chono ru tin ya bi lung ani bi lau ti lu ani ti le su re ha bo li. Chono ru di matan swan yi kai sa di ta udi yau ne sai ne kai sa mho pu. Alone as I negate, alone a better gaysalo, mien bido, bear poesy web chipsy, better now web chipsy. Madame Swangu, Changelo meow, but Jojana. Madame Sony, but don't swear gin, loose on gin di, dinguidia, Latam Pusura, Jojan Mare. Adi, investment, load of all of Jojan Mare. Okay, Uzo, Uzo Linto. Chenosuzo of Jodare, Sambobo. Okay. Darcy, Ginny, no man look. Madame Swan Luke, Poss on Sobo. ဒီလိုမျိုးဖြစ်ဖို့ဆိုလို့ရှိရင်ကျွန်တော်တို့ကယေရကြီးဘယ်လိုကိစ္စတွေလုပ်ဖို့လိုလဲပေါ့အဲ့ဒါလေးတွေပဲကျွန်တော်ဒီကုန်းချုပ်ပြီးပါတယ်အင်းအင်းနေချင်းထိုင်းနိုင်ငံတွေမှာမတန်ဆွမ်းသူတွေရတက္ကသိုလ်ကဘာမောက်ခါတွေလွတ်တော်အမတ်တွေနော်တီချာအများကြီးပဲဟိုတမရရဲ့အကြံပေးတွေနော်ဟိုအဲ့တဲ့ပို့ပြီးတော့ဟိုဟာပါစတီဗင်ဟော့ကင်းတို့ကဘာကျော်တိပ္ပံထိုင်းတိုင်းတိပ္ပံပည
တွေကိုထည့်သွင်းစဉ်းစားပြပါကျွန်တော်တို့လုပ်နေတာကျွန်တော်တို့အခုချက်ချင်းတော့အကျိုးရချင်မှရမယ်ဒါပေမဲ့နောက်မျိုးဆက်တွေအတွက်ဘက်ကိုကျွန်တော်တို့အကျိုးရမှာဖြစ်တယ်ကျွန်တော်တို့ CRPD မှာပြောသလို Progressive Realization လို့ပြောတယ်နော်ရှိနေတဲ့အချိန်မှာရှိသလောက်ကိုကျွန်တော်စဉ်းစားရမယ်နောက်ပိုရှိလာလို့ရှိရင်လည်းပို့ပြီးတော့စဉ်းစားရမယ်ပြောချင်တာကတော့လက်ရှိအရှိနေချိန်မှာဘယ်တော့မှလက်မဆောင်ကြပါနဲ့လို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ကျွန်တော်ဆရာမတို့တော့လူ့ဘွဲ့စီကကျွန်တော်တို့မြန်မြန်ဆန်ဆန်ပြောင်းလဲဖို့ဆိုလို့ရှိရင်ကျွန်တော်တို့ဘာတွေများပြောင်းဖို့လိုနေမလဲပေါ့ဆရာမဟုတ်ကဲ့awareness အများကြီးလိုရဲဆိုတာစခဲ့တယ်ပေါ့နော်မီဒီယာကလည်းအရန်ရေးကြီးပါတယ်ကျမက audition ရှိတဲ့သားရဲ့မိခင်ဆိုတဲ့ကကျမအနေနဲ့ကကျမကိုယ်တိုင်ခံစားပြီးတော့ကျမကိုယ်တိုင်ရေးထားတဲ့တခြင်းရှိပါတယ်ဘယ်မိဘမဆိုဘယ်မိခင်မဆိုဘယ်မိဖခင်မဆိုမတန်ဆွမ်းကလေးတယောက်မွေးလာပါစေလို့ဆုတောင်းခဲ့တဲ့လူဆိုတာရှိပါမလားရှင်နော်မရှိပါဘူးเนาะဒါပေမဲ့ဒီကလေးတောက်ကိုကျမတို့မွေးလာပြီဆိုလို့ရှိရင်ဒီကလေးလေးကိုဆက်ဆချင်းကျမတို့ကလက်မခံနိုင်ဘူးဆက်ဆချင်းပေါ့เนาะဒါပေမဲ့နောက်ပိုင်းမှာကျမတို့ကဒါလေးကိုလက်ခံပြီးတော့ဒီကလေးလေးကိုကျမတို့ဘလုံမျိုးလှည့်ခြင်းပြုစုပြိုးထောင်ပေးနိုင်မလဲဆိုတဲ့ဟာလေးကိုဒီခံစားပြီးတော့ကျမရေးထားတယ်မတန်ဆွမ်းသူတွေတက်ကိုကျမတို့ကစူးစမ်းကြမယ်ဆိုတဲ့ဟာပေါ့เนาะအဲ့ဒါကျမဘာလုပ်နေလဲဆိုတော့ကျမသားလေးက early intervention မမိခဲ့ဘူးမမိခဲ့တဲ့အတွက်ကိုကျမသားလေးဟာ independent ဖြစ်ဖို့ကတော်တော်ကိုခဲရင်တယ်အဲ့ဒီစိတ်နဲ့ကျမအခုဆရာမတယောက်ဖြစ်လာတယ်အထူးပညာရေးတင်မှာ facilitator တယောက်ကျမနယ်လှည့်ပြီးတော့လဲကျမအကုန်သိပညာရေးပြီးတင်တဲ့နေကျမလိုက်လုပ်ပါတယ်ကျမရဲ့ကလေးအတွက်မဟုတ်တော့ဘူးကျမကနောင်ဖြစ်လာမယ်ကလေးလေးတွေအတွက်ကိုကျမကအများကြီးကျမလုပ်ပါတယ်ကျမတို့အသင်းနဲ့နောက်က audition ကားတစ်ခုကိုရိုက်ထားပါတယ်အဲ့ဒီ audition ကားကိုကြည့်ရင်ကြည့်ချင်းအဖြစ်လဲဒီကလေးလေးတွေကိုဘယ်လိုမျိုးပံ့ပိုးကူညီရမလဲဘယ်လိုမျိုးလုပ်ရမလဲဆိုသိလာတယ်ပေါ့နော်ကျမတို့ဒီ awareness အများကြီးလိုပါတယ်လို့ပဲကျမပြောချင်ပါတယ်ရှင်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှင်ကာတွန်းဆရာလှည့်ကျွန်တော်ပေးချင်ပါတယ်လူနှစ်ယောက်ရက်နေရယ်ပေါ့နော်အဲ့ဒါလေးဆွဲထားတယ်တယောက်ကဟိုပေါ့ခြေတော့တစ်ဖက်မပါဘူးပေါ့နော်ဒါခန္ဓာကိုယ်မပြည့်စုံဘို့ဒီဘက်ကလူကကြတော့ခန္ဓာကိုယ်ပြည့်စုံတယ်အဲ့မယ်ခန္ဓာကိုယ်ပြည့်စုံတဲ့လူကခန္ဓာကိုယ်မပြည့်စုံတဲ့လူကိုလက်ညှိုးထိုးပြီးတော့လှောင်နေတာဗောနော်ဘာကြောင့်ဒါလေးကိုဆွဲလဲဆိုတော့ကျွန်တော်တို့ငငယ်တုန်းကလည်းမသိခဲ့ဘူးမသိခဲ့တဲ့ခါကျတော့ဒီလိုမျိုးမတန်ဆွမ်းတဲ့လူတွေကိုကျွန်တော်တို့နှိမ်တယ်လို့ဖြစ်ခဲ့တာတွေရှိတယ်ဆိုတော့အဲ့အမျိုးတွေကဘာကြောင့်ဖြစ်လဲဆိုတော့ပညာမရှိလို့ဗောဒါကြောင့်မို့ကျွန်တော်ခေါင်းထဲမှာဟိုပေါ့အုံနောက်တော့မထည့်ဘူးဘာလို့အုံနောက်မထည့်လဲဆိုတော့ကျွန်တော်အုံနောက်ထည့်လိုက်လို့ရှိရင်ဒီဟိုပေါ့အတိညာရေဟိုဖြစ်တဲ့လူတွေကိုပြောရလို့ဖြစ်မှာသလိုစာအုပ်လေးတွေထည့်လိုက်တာခြေထောက်တစ်ဖက်မပြည့်စုံတဲ့လူမှာကြတော့ခြေထောက်တစ်ဖက်ခန္ဓာကိုယ်မပြည့်စုံပေမဲ့သူအုံနောက်ထဲမှာခေါင်းထဲမှာစာအုပ်တွေအများကြီးရှိတယ်ဒီဘက်ကလှောင်ရည်နေတဲ့လူကကြတော့ခန္ဓာကိုယ်ပြည့်စုံပေမဲ့လို့စာအုပ်ကပါပါလေးပဲရှိတယ်ဘာဖြစ်လို့လဲဆိုတော့သူကအတိပညာနည်းလို့မို့သူလှောင်ရည်နေတာပေါ့နော်အဲ့ဒါလေးဆွဲထားပါဗျကျေးဇူးတင်ပါတယ်မြမလူအဖွဲ့အစည်းကမတန်ဆွမ်းတွေပေါ်မှာဘယ်လောက်အလေးထားလဲဘယ်လိုမျိုးဆက်ဆံနေလဲမတန်ဆွမ်းတွေရဲ့လိုအပ်ချက်ကဘာလဲမြမလူအဖွဲ့အစည်းကရောမတန်ဆွမ်းတွေကိုဘယ်လိုမျိုးဆက်ဆံတင်တယ်လဲဆွေးနွေးခဲ့ကြတာဖြစ်ပါတယ်အဲ့တော့ဒီဘက်မှာလည်းမတန်ဆွမ်းသူအရင်နဲ့ပတ်သက်ပြီးတော့မှဆွေးနွေးခဲ့တာကျွန်တော်တို့ဒါပထမဆုံးအကြိမ်လို့ကျွန်တော်နားလည်ပါတယ်အဲ့တော့နောက်ထပ်ဆွေးနွေးကြရတယ်အများကြီးကြောင်းမှာပါနောက်ထပ်ဆွေးနွေးခြင်းတွေဆိုတော့ကျွန်တော်တို့ဒီဘက်ရဲ့ Facebook ရှိပါတယ်အဲ့မှာဆက်ပြီးတော့မှဆွေးနွေးလို့ရပါတယ်ကြည့်ရှုအားပေးတဲ့အတွက်အကုန်လုံးကျေးဇူးတင်ပါတယ်ကျွန်တော်နေတင်ကြီးပါ